ချင်းပြည်နယ်ပလောဝါမြို့ပိုက်တီကျေးရွာနေမှာတပ်ဆွဲထားတဲ့ချင်းမျိုးသားတပ်မတော် CNA နဲ့ချင်းကာကွယ်ပူးပေါင်းတပ်ဖွဲ့တပ်စခန်းကိုရခိုင်တပ်တော် AA နဲ့မရာကာကွယ်တပ်ဖွဲ့ MDF တို့ကပြီးခဲ့တဲ့ဖေဖော်ဝါရီလ24ရက်နေ့မနက်9နာရီအချိန်မှာလာရောက်ပိတ်ဆို့တိုက်ခိုက်ခဲ့ပြီးနှစ်ဖက်ထိခိုက်ကြဆုံးမှုတွေများပြားတယ်လို့သိရပါတယ်။အဲ့ဒီတိုက်ပွဲဟာတနာရီခန့်ကြာမြင့်ပြီး CNA ဘက်ကနှစ်ပွင့်အဆင့်ဘူဘသိန်းအပါအဝင်တပ်ဖွဲ့ဝင်စုစုပေါင်း4ဦးကြာဆုံးခဲ့ပြီးတပ်ဖွဲ့ဝင်3ဦးမစိုးရိမ်အတန်းအရရှိခဲ့တယ်လို့ဂျားကာလာမရာကောင်စီစီကသိရပါတယ်။အလားတူ AA နဲ့ MDF ဘက်က AA တပ်ဖွဲ့ဝင်3ဦးအပါအဝင်စုစုပေါင်း10ဦးထက်မနည်းကြာဆုံးခဲ့တယ်လို့သိရပြီးဒဏ်ရာရရှိသူများပြားကချင်းကာကွယ်ပူးပေါင်းတပ်ကလက်နက်ကင်တချို့သိမ်းဆည်းရမိခဲ့တယ်လို့သိရပါတယ်။အရင်ကတည်းကကျွန်တော်တို့ညှိနှိုင်းထားတာတော့ရှိတယ်။ဒါပေမဲ့လုံအောင်အဆင်မပြေတဲ့အပိုင်းတွေအများကြီးရှိတယ်။ချင်းအတိုင်းဝိုင်းနဲ့ပူးပေါင်းပြီးမှကျွန်တော်တို့ကဒေါ်လိုင်းလုပ်ချင်တာ။သူတို့ MDF ကချင်းကိုလက်မခံဘူး။နောက်ပြီးတော့သူတို့တီးတန့်ရက်တည်ပြီးတော့ရခိုင်တပ်တော်နဲ့ပူးပေါင်းခြင်းနဲ့သူတို့ကမရာဒေတာကိုပြည်နယ်တောင်းခြင်းနဲ့လို့ပြောကြတယ်။အဲဒါကြောင့်ကျွန်တော်တို့မရာမှာအကြီးကျယ်သဘောထားကွဲတယ်တော်လိုင်းကာလာဖြစ်တာဆိုတော့ကျွန်တော်တို့ချင်းတိုင်းဝိုင်းနဲ့ပူပေါင်းပြီးတော့ကိုမရာလူမျိုးအတွက်ရာသင်ရထိုက်တဲ့ဟာမျိုးကိုတော့ရမှာပဲဆိုပြီးတော့တိုက်ပွဲဝင်နေစစ်ကောင်စီကိုတိုက်ကြတယ်သူတို့အရင်ကစစ်ကောင်စီကိုမတိုက်ဘူးမရာဒေသမှာသူတို့လက်ချက်ကြောင့်ပြတ်တက်တဲ့စစ်ကောင်စီတပ်ဖွဲ့ဝင်ဆိုတာမရှိသေးဘူးလို့ဂျားကာလာမရာကောင်စီရဲ့တတင်းနဲ့ပြန်ကြားရေးဌာနကကိုချင်းက AR တိုင်းကိုပြောပါတယ်အာနာသိမ်းပြီးနောက်မရာကာကွယ်တပ်ဖွဲ့ MDF ဟာရခိုင်တပ်တော် AAC မှာစစ်တပ်နဲ့တိုက်ရောက်ခဲ့ပြီးလက်နက်ကင်ထောက်ပံ့မှုတွေရရှိတာကချင်းပြည်နယ်မရာဒေသမှာဖြစ်ပေါ်တဲ့မရာအချင်းချင်းပြဿနာမှာမရာကာကွယ်တပ်ဖွဲ့ဘက်ကအေးအေးပါဝင်လာတာဖြစ်ပါတယ်။မတူပီမျိုးနယ်မရာဒေသမှာမရာအချင်းချင်းဖြစ်ပွားခဲ့တဲ့ပြဿနာဟာပလောဝမျိုးနယ်အထိကျပြန့်လာပြီးနှစ်ဖက်ထိခိုက်ကြဆုံးမှု10ခန်းကျော်ရှိနေပြီဖြစ်တယ်လို့သိရပါတယ်။နောက်ပိုင်းမှာသူတို့ကအေးအေးကိုခေါ်လာပြီးတော့စစ်စင်လာလို့လား။ကျွန်တော်တို့လည်းနားမလည်နိုင်ဘူး။လုံးဝလည်းလက်မခံဘူး။ရခိုင်ပြည်နယ်မှာသူတို့ကလှုပ်ရှားမှုများကြီးရှိတယ်။အဲ့ဒါကိုပလောဝဘက်မှရှိတဲ့မရာဒေသကိုခေါ်လာပြီးတော့ဒီပုံစံနဲ့စစ်စင်လာထူတာကတော့ကျွန်တော်တို့အတွက်အမတန်မကောင်းတဲ့အရာပဲလို့ကျွန်တော်ကတော့မြင်တယ်လို့ကိုကျင်းကဆက်လက်ပြောပါတယ်။လက်ရှိဖြစ်ပေါ်နေတဲ့မရာချင်းချင်းပြဿနာဟာချင်းကာကွယ်တပ်ဖွဲ့မရာနဲ့မရာကာကွယ်တပ်ဖွဲ့ MDF ဟူပြီးနှစ်ဖွဲ့ကွဲပြီးနောက်သဘောထားမတိုက်ဆိုင်မှုတွေကြောင့်ထိတွေ့မှုတချို့ရှိခဲ့တော့လေပြီးခဲ့တဲ့ဇန်နဝါရီလပထမပတ်ကစတင်ကနှစ်ဖက်တိုက်ပွဲပြန်လည်ဖြစ်ပွားခဲ့တာဖြစ်ပါတယ်။နှစ်ဖက်တိုက်ပွဲကလာတလကျော်ကြာမြင့်နေတော့လေတိုက်ပွဲအခြေအနေနဲ့နှစ်ဖက်ထိခိုက်ကြဆုံးမှုအခြေအနေတွေကိုမူလက်ရှိအချိန်ထိနှစ်ဖက်စလုံးကတရားဝင်ထုတ်ပြန်ထားခြင်းမရှိသေးပါဘူး။မရာကာကွယ်တပ်ဖွဲ့နဲ့ AA တို့စစ်ရေးအရမဟာမိတ်ဖြစ်ပူးပေါင်းမှုကိုလက်ခံတော့လေ AA အနေနဲ့ချင်းကာကွယ်တပ်ဖွဲ့အချင်းချင်းပြဿနာမှာစီရပါဝင်လာမှုပေါ်ချင်းပြည်သူတွေကလိုလားမှုမရှိဘူးလို့သိရပါတယ်။ရှမ်းပြည်နယ်တောင်ပိုင်းဟိုပုံစီဆိုင်နဲ့လွိုင်းလင်းမြို့နယ်ရှိကျေးရွာပေါင်း120ကျော်ကဒေသခံပြည်သူတွေတိုက်ပွဲတွေကြောင့်ဘေးလွရာကိုတိမ်းရှောင်နေရပြီးလက်ရှိမှာသူတို့အတွက်လုံခြုံတဲ့နေရာထိုင်ခင်းစားနပ်ရိက္ခာနဲ့တကူရီသုံးပစ္စည်းတွေအရေးပေါ်လိုအပ်နေတယ်လို့ပို့အုပ်လူငယ်အစည်းအရုံး PYOC ကသိရပါတယ်။စစ်ကောင်စီတပ်နဲ့သူ့ရဲ့လက်အောက်ခံဦးအောင်ခန်းတီရဲ့ပအုပ်ပြည်သူစေအဖွဲ့နဲ့ပအုပ်မျိုးသားလူမျိုးရေးတပ်မတော်မဟာမိတ်အဖွဲ့တို့ကြားပြီးခဲ့တဲ့ဇန်နဝါရီလ22ရက်နေ့ကစတင်ပြီးတိုက်ပွဲဖြစ်ပေါ်ခဲ့ရာကလက်ရှိမှာစစ်ရှောင်ဥယျာဉ်94,300နဲ့အထက်ရှိလာပြီဖြစ်တယ်လို့သိရပါတယ်။အဲ့ဒီစစ်ဘေးရောက်နေရာလက်တလောမှာတိုက်ပွဲမဖြစ်သေးတဲ့နီးစပ်ရာကျေးရွာတွေဒေသတွေနဲ့တောတောင်တွေကိုတိမ်းရှောင်နေကြတယ်လို့တချို့ကမှအခြေအနေပေါ်မူတည်ပြီးအိမ်ပြန်လိုက်တိမ်းရှောင်လိုက်ပြုလုပ်နေကြတယ်လို့သိရပါတယ်။အဓိကအခက်အခဲကတော့အရေးပေါ်လုံခြုံတဲ့နေရာတိုင်းငယ်အရေးပေါ်စားနပ်ရိက္ခာနဲ့တကူရီသုံးပစ္စည်းအရေးကြီးလိုအပ်နေပါတယ်။မြို့ပေါ်ကိုရှောင်ရင်လည်းစစ်ကောင်စီကပေါ်တာဆွဲမှကြောက်ကြစိုးဝင်ကြတယ်PNA ပြည်သူ့စစ်ကတပ်သားစုတော်မှအစိုးရနေကြတယ်လို့ PYO တောင်းရှိသူတို့ကအရာရီတိုင်းကိုပြောပါတယ်။တိုက်ပွဲဖြစ်ပေါ်တဲ့နေ့ကနေပြီးခဲ့တဲ့ February 24ရက်နေ့အထိစစ်ကောင်စီဘက်ကလက်နက်ကြီး808ကျင်း၊လေကြောင်းတိုက်ခိုက်မှု293ကျင်းပစ်ခတ်ပုံကျခဲ့ပြီးဘာသာရေးအဆောက်အအုံ12လုံး၊အရက်သားနေ68လုံးထိခိုက်ပျက်စီးခဲ့တယ်လို့သိရပါတယ်။ကျန်းမာရေးမကောင်းတဲ့လူတွေအတွက်တော့တော်တော်ခက်ခဲနေတယ်။အဓိကကတော့ဆေးဝါးလမ်းလမ်းမီမှုအားနည်းတာတွေပေါ့။ဒီစီဇန်တိုက်ပွဲဖြစ်ပြီးတဲ့နောက်ပိုင်းမှာပဲလက်နက်ကြီးတန်တွေကြောင့်နှလုံးရောဂါအခံရှိတဲ့အရက်သားတဦးသေဆုံးခဲ့တယ်လို့PYO တောင်းဝင်ရှိသူတူကဆိုပါတယ်။ဒါအပြင်အဲ့ဒီတိုက်ပွဲကာလအတွင်းအရက်သား40ဦးသေဆုံးခဲ့ပြီး52ဦးထိခိုက်ဒဏ်ရာရရှိခဲ့ကာအရက်သား73ဦးကိုမူစစ်ကောင်စီနဲ့သူ့ရဲ့လက်အောက်ခံပြည်သူစစ်တို့ကဖမ်းဆီးသွားတယ်လို့သိရပါတယ်။စစ်ဘေးရောက်နေတဲ့မှာကိုဝင်ဆောင်မိခင်လည်းပါဝင်နေပြီးလက်ရှိသူတို့ရောက်ရှိနေတဲ့စစ်ရှောင်နေရာမှာတက်သည့်တဲ့အရက်လက်တွေတွေနီးစက်ရဆေးကနေမှာခလီမှုဖောက်မှုတွေရှိနေတော့လဲအများစုဟာအရက်လက်တွေနဲ့သာမွေးဖွားကြကာဆေးဝါးတွေလိုအပ်နေတယ်လို့သိရပါတယ်။ရှိပက်တနာလေအတော်ခက်ခဲနေတယ်ရေကိုတော်တော်လေးချွေတာပြီးတော့သုံးဆွဲနေရတယ်လို့တကယ်လို့စစ်ချိန်ကာလထက်ကြမြင့်နေလာမယ့်နေရာဒီမှာစစ်ဘေးရှောင်အတွက်သုံးဆွဲတောက်သုံးရင်ရနိုင်မှာပုံမှန်ခက်ခဲလာမယ်လို့ PYO တောင်းရှိသူကပြောပါတယ်လက်ရှိမှာနှစ်ဖက်စီရီတင်းမာနေရရှိပြီးတိုက်ပွဲတွေလည်းဖြစ်ပေါ်နေကတိမ်းရှောင်နေတဲ့နေရာပေါင်းစုံကပြည်သူတွေကိုလည်းလက်လန်းမိနေများအတက်နိုင်ဆုံးကူညီဆောင်ရွက်ပေးနေတယ်လို့ PNN ပြောရေးဆိုခွင့်ရှိသူခွန်ရင်းညံက AR တိုင်းကိုပြောပါတယ်စစ်ကောင်စီရဲ့ခွင့်ပြုချက်နဲ့ကြောင်းကုန်းမြို့နယ်မှာကြက်ဝိုင်းနဲ့6ကောင်ချင်းဝိုင်းတွေပြုလုပ်နေတယ်လို့ဒေသခံတွေကသိရပါဗျ။ကြောင်းကုန်းမြို့နယ်အတွင်းရှိကျေးရွာတွေမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကလိုင်းကျေးယူကကြက်ဝိုင်းတွေနဲ့6ကောင်ချင်းဝိုင်းတွေကိုခွင့်ပြုနေတာဖြစ်ပါတယ်။ခွင့်ပြုပေးထားတာကအိမ်မဲတပ်ကလို့ပြောတယ်။
အာဝါဒီဝိုင်းနေအပြင်ကြက်ဝိုင်းနေလည်းပါတယ်ပွဲရှိလို့လောက်တာမျိုးမဟုတ်ဘူးပေါ်တင်ကိုလုံနေတာကျွန်တော်တို့စီကကောင်းလေးဆို9သိန်းလောက်ပါသွားတယ်အိမ်နဲ့လည်းပြဿနာကြီးတက်ပြီးလင်မယားကွဲတဲ့အထီတောင်ဖြစ်တယ်တက်ကခွင့်ပြုပေးထားတော့ရဲကလည်းမဖမ်းရဘူးလာကူမလာဘူးလို့ចောင်းကုန်းမျိုးနယ်ကဒေသခံအမျိုးသားတို့ကအရာရီတိုင်းကိုပြောပါတယ်တက်ထောက်ခံသူအများစုရှိတဲ့ចောင်းကုန်းမျိုးနယ်မှာလောင်းကစားဝိုင်းနေနဲ့နွားပွဲကြက်ပွဲတွေပြုလုပ်နေကြကဒေသခံတို့ကအေးအေးယူဝင်တိုင်းရတော့လဲအယောင်ပြတာဖမ်းဆီးတယ်လို့ဒေသခံတို့ကပြောပါတယ်ဒီအလောင်းကသားဝိုင်းနေလုံနေတာကိုစေရင်မှုရရင်မှုတွေကလိုင်းကျေးယူရဲ့အပြင်ရဲနဲ့တက်ကိုလည်းလိုင်းကျေးပေးထားတယ်။ဒါတွေကိုမခံနိုင်တဲ့သူတွေကတိုင်နေ၊ကြက်ဝိုင်းလုံနေတဲ့အချိန်ရဲခေါ်တာတောင်တယောက်မှမီးအောင်ဖမ်းတာမျိုးမရှိဘူး။လူငယ်တွေကအစအလောင်းကသားနဲ့ပြက်စီးနေပြီးတချို့ဆိုစပားတွေဘဲတွေခိုးယောင်မီလုံနေကြတာတောင်ရှိတယ်လို့ဒေသခံအမျိုးသားတို့ကပြောပါတယ်။စစ်ကောင်စီအဖွဲ့ကလိုင်းကျေးယူကလောင်းကသားဝိုင်းနေပြုလုပ်ခွင့်ပေးထားတဲ့ကျေးရွာတွေမှာမိုးကြိုးပစ်ကျေးရွာနဲ့အိမ်မဲကျောင်းကုန်းနယ်စပ်အနီးရှိစိတ်ချေးကုန်းကျေးရွာတွေမှာအဓိကထားလှုပ်ဆောင်နေကြတယ်လို့သိရပါတယ်။